ကောင်းကအရသာလေးကိုပဲခံစားတာဒီခင်းအရသာကိုပဲများများခံစားရများလားဖမင်းနေဝါနေနေလေအဲ့ဒီဖမင်းနဲ့ပတ်သက်ပြီးစိတ်ထဲမှာမနှောကန်အောင်ဖြစ်ပါဘူးကိုကသတိပဋ္ဌာန်မရှိလို့ပါအဲ့တော့မှအော်ဥပဒံကတ်မှသာမနှောကန်မြောက်ပါလားဥပဒံမကန့်မနှောကန်တော့မမြောက်ပါလားဆိုကိုယ်ဝန်ဆုံးဖြတ်ချက်တခုဝင်လာလေဒါတွေကိုမြင်အောင်ကြည့်ရမှာသိထင်ရှားတာဒီဖမင်းစားလေးကဥပမာမမဆားဝင်တယ်ဖမင်းနေပါဇက်ထဲ
ဒီတာကြီးပါသမင်းစားနေတယ်ဟင်ကိုဒီသမင်းတွေကိုကောင်းတာမကောင်းတာသိကိုယ်ကအင်ကြလက်သမင်းကဒီသမင်းပုံစံစားနေကြဖြစ်နေရဟုတ်ဒီကနေ့ပတ်သက်ပြီးကိုယ်စီတမှာဘာမှမထူးကြဘူးမနှောကနာမမြောက်ဘူးအဲ့သတိပဋ္ဌာန်မရှိဘူးအဲ့ဆိုပရိစ္ဆေသမုပ္ပါကအတ္တအဲ့သမင်းနဲ့ပတ်သက်တဲ့အာယုံပေါ်မှာကိုယ်ကသတိပဋ္ဌာန်မရှိဘူးမောဟရဲ့ကြာနေတော့အော်ငါသမင်းနဲ့ပတ်သက်တဲ့ကိုမှဥပ
ယမန်မသိတာကဉာဏ်မရှိလို့မောဟဖြစ်နေတယ်။ဟင်လား။မောဟဖြစ်နေတယ်။ဩငါဒီအချက်ကကြအတူရဲမှာတခါကြဒီမှာရုပ်ရှင်နဲ့ကြည့်လိုအောင်ပြောပြမယ်။ကိုရီးယားကလည်းအခုယောက်ျားတွေကဘောလုံးမကြည့်မိန်းမတွေကကိုရီးယားကကြည့်။အဲ့ထက်မှလေကားကောင်းလို့ရှင်ပပသွားတော့ကိုဟာပါသွားတာ။အဲပါသွားပြီဆိုအဲဥပဒံပါသွားပြီ။ပါသွားမှကိုယ်သတိပဋ္ဌာန်လေးရှိအခုတော့တင်ထားပြီ။ဩငါဒီထက်မှပါသွားလိုက်ပါလားလို့တီးလိုက်တဲ့ချိန်မှာလေရက်သွားပြီကောင်။စေရတဲ့ချိန်မှာနှစ်စိမဖြစ်ဘူးအဲ့လိုទីလိုက်တဲ့ချိန်မှာရက်သွားတယ်ဘာရက်သွားဥပဒံရက်သွားတယ်ဥပဒံရက်သွားပါလားလို့ទីလိုက်တယ်ဟာမဲ့ဥပဒံကဖြစ်ပြက်ပြက်သွားတယ်အဲ့ဥပဒံမရှိတာကိုទីတာဒီဘက်ကညံညံအနေဆာကိုទីသွားဥပဒံမရှိဘူးဆိုတာဥပဒံရဲ့အနေဆာကိုទីသွားတာဒါစာလို့ပြောမယ်ဆိုအနေဆာကိုပြင်သွားတယ်ဟုတ်လားဝိပဿနာမခက်ဘူးနော်အဲ့တော့ရုပ်ရှင်ကြည့်ကြည့်ဘောလုံးဝဲကြည့်ကြည့်တချို့ဆိုဘောလုံးဝဲကြည့်နေဟာဂိုးဓာတ်တွေရောဘာတွေရောတွေ့တယ်လက်တွေရောခြေောက်တွေရောကုန်ပါးကုန်တယ်ပါးစပ်တွေကလည်းပါไอ้แต่มาอุบัติน่ะก็อเป่เว้ยอเป่เว้ยอเป่เว้ยตัวอ่ะบะลงไว้จี้เนี่ยดิแล้วอะคู่จ๋าตัวเนเน่จี้ตะแหละไอ้นี่ก็เนี่ยล่ะไอ้หลุตีรู้สิตัวบาซะไถ่ตาไอ้นี่เนเน่ซะไถ่อ๋องาดีกว่ามาจี้ตาจี้ยะละอุบัติน่ะกัดตัวบาละหลุตีไล่ตาเนี่ยดิอย่างน้อยหลุไอ้นี่แม้แม้ออล่าเฮล่าดิมันผิดเหรอเห็นล่ะสิทธิ์แท้มาละคุณน้องโกจ้ายแต่หาตัวโกแบบโกอ้าหมูอ้าแม่ดิเว้ยไม่ผิดหรอกงาอุบัติน่ะบริกบาละซะไอ้บริกก็ญานบริกญานบริกဒါကနေ့စပြီးလွယ်တာလေးတွေကိုသင်ပေးတာဟာလားလွယ်ရလေးတွေလက်တွေ့မှာပါလက်တွေ့လေးတွေပါအဲ့လိုလေးတွေစပြီးတော့သိပါအဲ့လိုသိလိုက်တဲ့နဲ့ပြိဿသမုပ္ပါရက်သွားပါလေဗျာမှတ်တာသိလိုက်တဲ့နဲ့အဲ့ပြိဿသမုပ္ပါရက်သွားဥပဒါမရှိရင်ရက်သွားတာပဲအဲ့မြင်တဲ့ပုံမှာသူကသတိလေးနဲ့ကျင်အဲ့ရက်သွားပြီကျင်းကျင်ရတဖြည်းပြန်ပါသွားပြန်ဗျာလဲသွားပြန်အောင်ပြိဿအမရုပ်ရှင်ကြီးနဲ့ပြိဿသမုပ္ပါလဲလိုက်ရလိုက်ပြန်တယ်ဟင်လားအဲ့ဒါအဲ့ကြမ်းမှာသူကညံတော့ကဖြစ်လာဟမ်အဲ့လောက်မှညံဖြစ်လာတာအဲ့လောက်ထင်ရှားတာကိုအရင်သင်ရတယ်။ဟိုဝင်လေထွက်လေမှာပြိဿတော်မှာလဲလိုက်ရလာဘလို့လို့သိပြီ။ဒီလောက်ထင်ရှားတာကြီးတော့အခုမနေပြောမှာမနေကြည့်ရမှာလေ။ဆိုင်းတောင်းတဲ့ငါထမင်းပေါ်မှာဥပဒဏ်ကပ်မကရကြည့်ရတယ်။ထင်းပေါ်မှာဥပဒဏ်ကပ်မက။ဟုကိုရီးယားကလည်းဘာလို့ကြည့်နေအဲ့ပေါ်မှာဥပဒဏ်ကပ်မက။အဲ့လောက်ထင်ရှားတာတော့မှာအဲ့ဥပဒဏ်မဖမ်းနိုင်လေ။ဝင်လေထွက်လေမှာဥပဒဏ်ကပ်မကဘရောမှရမှာ။ပြိဿတော်မှာလဲလာလို့ရမှာလည်းမသိဘူး။ဟာပြိဿတော်မှာလဲမှရမှာမသိဘူး။ဒါဘလို့ဥပဒဏ်အားထုတ်မှာ။ကဲအဲ့ဒါပဲအဲ့တော့ကျွန်တော်တို့ပထမဆုံးအကျဉ်းစားတွေကိုမြင်အောင်ကြည့်ရမယ်ပြည်ပြည်လူတရားအလတ်စားဖြစ်လာမယ်နောက်အနုစားနောက်ကြကြော်ပြီးတော့ဥပဒေနဲ့မရှိတော့ရုံနံဖြစ်ပြက်တယ်အဲ့ကြတန်းဝင်လိုက်မယ်အဲ့တော့ကျွန်တော်တို့ကမှတ်တာသမုဒယသဘာဝမှာသဘာဝမှာဒါကနေ့စပြီးတော့ကျွန်တော်ပြောပြမယ်ဒီသစ္စာလေးပါရှိတယ်သစ္စာလေးပါဟာနိရောဓသစ္စာဆိုရက်နိရောဓသစ္စာသစ္စာကနိဗ္ဗာန်မှာဒါအားလုံးသဘောပေါက်တာနိဗ္ဗာန်အဲ့ကောင်ကိုဘာဖုံးတာလဲဆိုအဖုံးရှိတယ်အဲ့ကောင်မမြင်အောင်ဖုံးတာသူ့ကိုဘာဖုံးတာဆိုအဲ့ဒုက္ခသစ္စာဖုံးတာဒုက္ခသစ္စာဖုံးတာအဲ့ဒါနာမ်ရုပ်တွေပါအဲ့ဘောဘာဖုံးတယ်လေအဲ့လိုအဖုံးနေအဲ့လိုရှိတယ်တဖုံးချင်းဖွင့်ရတာဥပါဒဏ်နဲ့ကိုကျွန်တော်ကစွဲနေတဏှာဆင်းမဟုတ်ကျွန်တော်ဥပါဒဏ်ဆင်ရအောင်ကျွန်တော်ကစွဲနေတယ်ဆင်ရအောင်အဲ့ဒါကိုကျွန်တော်အခုကျွန်တော်ကဒီဘက်ကနေဘာနဲ့ဖွင့်ရမှာတဖုံးချင်းကိုဒီအနေနဲ့ဖွင့်မှာမက်ကန်နဲ့ဖွင့်မှာဒီမက်ကသစ္စာဆိုဝိပဿနာဉာဏ်နဲ့စဖွင့်ဒီအဖုံးကိုတော့မမြင်သေးဘူးကျွန်တော်ကဒီဟာကိုမမြင်အခုဒီကောင်အရင်ဆုံးမြင်အောင်ဖွင့်ပါအောင်လို့ပါအောင်မှနောက်တစ်ဆင့်ဝင်အဲ့နောက်ဆုံးဝင်အဲ့ထက်ကိုဝင်ပြီးတော့အဲ့ကောင်ရုပ်နဲ့နေကိုကျွမ်းကျင်အောင်လို့ကျွမ်းကျင်ပြီးနှလုံးသွင်းနိုင်ရပြီမှာကျွမ်းကျင်ကျွမ်းကျင်တော့အဲ့ကောင်နောက်တစ်ဆင့်ထပ်ပြီးဖောက်ပြလိုက်ကျွန်တော်ကိုဉာဏ်ရဲ့အားကောင်ဖောက်သွားဖောက်တော့မှဒီကောင်ဒီရောလာနိဗ္ဗာန်မြင်တော့မှာပေါ့ဒါကသဘာဝလေးပဲ
ဲ့တော့ကျွန်တော်ကဒါမသိဘဲနဲ့ဒါလို့တော့ဒီအဖုံးမဖွင့်မနဲ့ဒါလို့နေတော့ကျွန်တော်ကတကယ်ယုံနိုင်အစ်တွေမဟုတ်တော့ဘူးဟင်လားအဲ့လိုတွေဖြစ်နေတာကျွန်တော်ကယုံနိုင်အစ်မဟုတ်ဘူးအဲ့တော့ဒီသမုဒိယဥပါဒံဖြုတ်ပြီးမှကျွန်တော်ဖွင့်ပြီးမှဒီအဖုံးတွေကိုဖွင့်ပြီးမှဒီဟာကျစင်သွားတာပရမတ်နဲ့စင်ကြဲသွားပရမတ်နဲ့စင်ကြဲနေတဲ့ဘက်မှာပရမတ်နဲ့မှသူကမြင်ကြတဲ့အစာတိတွေမှာပရမတ်တွေကိုညံရင်လားရင်ရင်လာတဲ့ချိန်မှာအဲ့နေရအဖုံးကိုထပ်ပြောပြန့်ပြောမျောရတဲ့ဆန်နိဗ္ဗာန်ကိုမျက်မှောက်ပြုတ်သွားတာပါမညံနဲ့အဲ့တမှာပုဂ္ဂိုလ်တတ္တမှာမပါပါဘူးအလုံးလုံးနဲ့ဒါနဲ့ခုညံနဲ့နန်နဲ့ကွဲလာလိမ့်မယ်ခုနန်ကဥပါဒဏ်ကတ်သွားအဲ့နန်ကိုနဲ့ဟဲ့လားအဲ့နန်မလေးနှစ်သက်သွားတာကြိုက်သွားတာအဲ့ဒါဥပါဒဏ်ကတ်သွားကိုမဟုတ်ဘူးဒုတိယအဲ့ရုပ်ငါထင်းတယ်ငါကြိုက်သွားတယ်ငါပြောတယ်ငါလုပ်တယ်ဟုတ်ငါဘရောမှမဖြစ်ဘူးဥပါဒဏ်ကြောင့်กายกันဖြစ်တာឧបរณ์ចောင်းវេសិកံဖြစ်တာឧបរณ์ចောင်းមโนកံဖြစ်တာအဲဓမ္မအကြောင်းအကျိုးတွေပဲဓမ္မသဘောတက်တယ်အဲ့ဒါပုဂ္ဂိုလ်တတ္တမပါတော့မြင်လာလိမ့်မယ်ဒါနောက်နေ့ကျရှင်းပါဒါကနေ့စပြီးတော့ကနေ့စဝင်နေတော့ပုဂ္ဂိုလ်တတ္တမလွတ်အောင်ဝင်ပြလိုက်တာသူကဒီထုတ်တဲ့အမကကိုငါထင်းတယ်ဟာမဟုတ်ဘူးအဲ့ဒါညံဘယ်လိုဖြစ်တော့ဆိုឧបរณ์နဲ့ညံနေလဲမတူឧបរณ์ကညံឧបរณ์နဲ့ तू ကချင်တော့ဖတ်တော့တက်တာကနာឧបរณ์ကညံတရားတွေကိုနဲ့မဆိုင်ဘူး तू ကကိုကလေကြိုက်နေရရုပ်လေးမကြိုက်ပါနဲ့လို့လို့မရဘူးကြိုက်တယ်လေးဆက်လို့ဖတ်သူကတ်တော့တဘောကကြာတယ်အဲ့ဒါငန်သွားတာအဲ့ဒါငါကြိုက်တာပေါ့ဥပဒဏ်ပါကအဲ့လေးကိုတော့ပြီးလိုက်တာငါဥပဒဏ်အဲ့လေးကဥပဒဏ်ဒီပါတော့ပါလားလို့ပြီးလိုက်တယ်အဲ့ဒါငန်အဲ့ငန်ကိုငန်နေရှုတာဟင်လားအဲ့တော့ပုဂ္ဂိုလ်သားတွေကအဲ့လိုမှပြတော့ငါရှုတယ်ဖြစ်နေဝိပဿနာလဲငါအားထုတ်လိုက်ငါတော့တရားတွေတော်တော်တွေ့လာပြီအဲ့ तू ကဒီလိုရှင်းမရှင်းထုတ်ခဲ့ဘူး तू ကစတဲ့အခြေခံကခုငန်တခုပြောင်းမွေးပြီအဲ့ညာတို့ပြစ်ကဘယ်ဘက်မှမဝင်ပါတော့ဟိုနန်းမောဥပဒံဆိုရနန်းမောအမိပြုပဲညာတို့တီထောင်းနေနောက်ကျအဲ့လိုတွေမြင်သွားလိမ့်မယ်ဒါသူကနေစပြောလို့ရင်ပြုံးနိုင်နားလဲကျမနားလဲမယ်မှန်တယ်ဘာလို့နားမလဲဆိုတင်နန်းကဒိဗိဟန်နဲ့ကမတူလို့ဖြစ်ရမယ်ရောင်းမြန်တယ်အထက်ကနေတင်တာဟုတ်လားဒါပေမဲ့လည်းဒီနားထောင်ပါကျွန်တော်ပြောအနည်းဆုံးဒီအခြေခံ3ရက်လာနားထောင်3ရက်နားထောင်လို့ရှိရင်သဘောပေါက်ပါတဘောပေါက်သွားပြီဆိုဟိုဘက်ကတက္ကာဒိဋ္ဌိကလွယ်သွားမယ်မြင်သွားမယ်အဲ့ကြမှာကိုယ်တက္ကာဒိဋ္ဌိကအခုမြင်ကြနေတာဒါတက္ကာဒိဋ္ဌိတွေပဲလူကမသိဘူးအဲ့တက္ကာဒိဋ္ဌိလည်းမသိတော့သူပယ်စရာကိုဘလို့ပြရမလဲသူအဲ့တော့ဒိဋ္ဌိပိညာသူကမျက်စိပဲပိတ်ပြီးတော့တရားတွေစွတ်အားထုတ်တော့ပါဖြစ်တာအဲ့လွန်သွားပြီညောပြီညောသွားပြီအဲ့ဒီဩဃတင်နေတော့မှဟောတယ်မြတ်စွာဘုရားငါဒီဝေဩဃကြီးကိုရက်လက်မနေဘူးအားလည်းမထုတ်ဘူးသူကတအားအားထုတ်ချင်တယ်အိမ်ကြတော့ပါဖြစ်တယ်ခဏလွတ်ထားတာကျွန်တော်ပြောပြမှာကိုင်လည်းမထားနဲ့လွတ်လည်းမထားနဲ့ခဏတည်းနည်းနည်းရှင်းပြချင်ရတော့မေးမဲ့လို့မရှိလို့ပါအိမ်ကျတော့ဟာစားတဲ့အချက်ကြီးပြတော့အာပြောတဲ့အချက်ကြီးပြကိုချင်းချင်းနဲ့လွတ်ထားတာလွတ်ထားတာဘာမှနှလုံးမသိဘူးငါပြောကြမှအဲငါဖျားကန်းသွားအထုတ်မယ်အဲပြောကြမှငါရိတ်တာကိုဆက်ရသွားဝင်မယ်တော့အဲ့ကြလည်းတော့ကိုင်ပြီးစုပ်ပြီးရောတာဒီအိမ်ကျလည်းလွတ်ထားပြန်ပြီဟာတော့အဲ့နှစ်ခုပဲလွတ်တတ်တယ်အခုမြင်ကြနန်စာတိတွေမှာလည်းဒီမှာနှလုံးသွင်းနေအဲ့ဆိုရင်ကိုင်လည်းမထားဘူးလွတ်လည်းမထားဘူးမြင်ကြနန်စာတိတွေမှာတော့အမြဲတမ်းဒီနေမှာအဲ့ကြမှာဒိဋ္ဌိတွေတမတန်မြင်္ဂမများတွေကြားကများတွေဖြိကများတွေသူကဖြိကများဆိုလဲရမ်းပြောထားတာမဟုတ်ပါဘူးအဲ့နောက်ကဒေသနာ background ထဲပါဟာလာမူတည်မူတာမတန်ဆိုဖြိကများဖြိကများဆိုကင်နေထားလို့လွတ်လဲမထားလို့မရဘူးအဲ့ဒေသနာတော်ကိုပဲလူတွေနဲ့တင့်တင့်နဲ့ဒေသနာလေးဖြစ်တော့နောက်ကဒေသနာ background နဲ့ကင်ပစ္စည်းတစ်ခုကိုကင်လဲမထားဘူးလွတ်လဲမထားဘူးဆိုရုံနေတယ်ဒီအကြီးကိုကင်လဲမထားလွတ်လဲမထားဆိုဘာလို့မှမသိဘူးဖြစ်နေမဟုတ်ဘူးဖြိုံလေးဖြိကြတော့ဖြတ်တယ်ဖြိုံလေးဖြိကြတော့ဟုတ်နော်ပြောင်းလေထိတာဆိုအလုံးဖြစ်ပါတယ်အဲ့တော့ဒီဟလာအစားကိုခဏလို့ပေါ့အဲ့နှစ်ခုလဲအတူတူပဲမင်းမစားရဘူးဆိုတော့ကျွန်တော်ရှောင်ရမှာဖြစ်တယ်ဟလာဟလာအဲ့ရှောင်မှလားစားရှောင်လဲဆိုရှောင်မှလုံးဝစားရင်လည်းသူကကောင်းလိုက်တယ်သူချတော့ဆွဲမှာလေမလေးစားလို့ကကောင်းအောင်ပြောမနေနဲ့ဒါကြီးကမကောင်းမဟုတ်ဘူးကဒါကြီးလုံးဖြစ်တယ်ငါမစားတော့ပါရှောင်လိုက်တာကောင်းပါလေဟမ်မင်းလားဆွဲနေဖက်တယ်ရောက်တယ်ဘုံမင်းစားလဲစားနော်စာလဲစာမယ်စွဲလေအဲ့ကြခဲ့ပြီအဲ့ကြမလုံးတတ်ဘူးအဲ့ကဝိပဿနာဝိပဿနာအဲ့ဒါကိုသင်ရမှာတော့မျက်စိမှပြည်ပါစာလဲစာအောင်ပါစွဲလဲမစွဲရမစွဲဘူးဆိုတာဒါလူတွေအခုနားလဲအောင်ပြောလိုက်တာကျွန်တော်တို့ကစွဲလိုက်တယ်နဲ့အဲ့တဲကိုကိုယ်ကိုယ်တိုင်ပါပါသွားသဘောကျကြတော့တယ်အမရှားဝမတင်လိုက်သူ့ဆိုရတာသူ့သူပေါ်တယ်ဒါမပေါ်လို့မဖြစ်ဘူးမှတ်တာဒီရှားဝတက်ရတာပေါ်ပြီးသားအဲ့မှလေကျွန်တော်တို့ကသူ့ပါအဲ့အကြောင်းနဲ့အကျိုးရှာမတင်တာရတာရတာရုပ်အဲ့ဘဝတင်လို့သိတော့တာခံစားတာဝေဒနာရတာလေးပေါ်သွားပြီဒုက္ခဝေဒနာလေးပေါ်မယ်ရတာလေးကိုသိတဲ့ဝိညာဉ်နံတရားလေးတွေပေါ်မယ်တင်ညာလေးတွေပေါ်မယ်ဒါချိုးတယ်ချင်းနေတော့ဒါတင်ညာလေးတွေပေါ်မယ်အဲ့ဘဝမှာဒီဒုက္ခဝေဒနာလေးတွေပေါ်မယ်ဒါသူသဘောသူစောင်းတာအကြောင်းအကျိုးဟုတ်ဘူးကျွန်တော်တို့အဲ့ထဲတဲ့ငါးပါးတော့
ကောင်းလိုက်တာကငါပါသွားပြီကိုပါသွားပြီကိုကျိုက်သွားအဲ့ဒါဒိဋ္ဌိပဲဥပါဒံဒါဒိဋ္ဌိပါကိုပါ involve ဖြစ်သွားတယ်လို့ပြောတယ်ခါကြကျွတ်ဆရာအင်္ဂလိပ်လိုမဟုတ်ကျွန်တော်ကျွတ်တင်းတင်းပြီးတဲ့ခါကျတော့ကျွတ်အင်္ဂလိပ်တစ်စာတစ်လုံးလေးကသူ့အတွက်အများကြီးတန်ဖို့ရှိရှိသွားတာတွေ့ရတယ်အဲ့ဒီမှာကိုက involve ပါသွားပြီအဲ့ process ကဒါအဲ့လိုလေဒီဒီဖြစ်မှာလားအဲအဲ့ဒီမှာကိုပါသွားတယ်အမကိုကအဲ့ဒါလေးကိုမပါဘူးလို့ကြည်တက်လို့ရှိရေအဲ့နောက်ကညံဖြစ်ပါကိုကလည်းပါသွားတော့ကောင်းလိုက်တာကွာဒီကကောင်းလိုက်တယ်များဆိုဘယ်ဆိုင်ရဝယ်လာလဲပဲသူကနောက်ကလာအောင်ပါသူကနောက်ကနောက်ဆက်တွေ့ရနင်လားဥပဒံကလေဒီတင်မရဘူးဟိုဆိုင်ထိသွားဆွဲတာသူကသူအဲ့ဒါလေဥပဒံပဲဖတ်တာနောက်ကြည်တက်တော့ကိုမြင်တော့တာလူကြီးကလေအခုဝယ်လာကောင်းတယ်မင်းဘယ်ဆိုင်ကလဲဘယ်ဆိုင်ကလဲဆိုဒီအရာကနေဆွဲတာမဟုတ်ဗျအဲ့ဆိုင်မှာသူကလိုက်ဆွဲတာသူကဆွဲဖို့ကလက်မေးလိုက်တယ်ဘယ်ဆိုင်ကလဲအဲ့ပါတော့ဥပဒံနောက်ကြမြင်သွားလိမ့်မယ်အဲ့ကြောင့်နောက်တော့နေရာတိုင်းမှာလေနောက်ကညံနေရလေအကုန်လိုက်မြင်တော့တာပဲအဲ့နောက်ကညံတစ်ခုပေါ်လာဘူးပြဿနာဆိုတာသူကတချို့ကအဲ့ညံတစ်ခုပေါ်လာထိုင်မှမထိုင်အောင်လက်တယ်အဲ့လိုညံပေါ်လာရင်ရတယ်အဲ့လိုညံပေါ်လာရင်ကျွန်တော်ရှေ့ကိုတင်ပြီးတော့မှထိုင်တာအဲ့ညံကိုအားကောင်းတင်တော့မယ်ကျွန်တော်ကမဖြစ်ခင်တော့ဘယ်သွားတင်လို့ဘယ်ရမလဲကိုကဖြစ်တော့မဖြစ်သေးဘူးမဖြစ်တော့ကျွန်တော်ကဒီသင်ရှမ်းရတော့ညံသွားဘလို့သဘောလဲဘလို့ကိုထဲကိုတီထောင်ရတာလဲဆိုတာတအားပင်ပေးရတာအားပင်မယ်လေကျွန်တော်ကဒီဘက်ကဒီတင်ရတာလွဲတယ်တအားပင်မယ်လေကျွန်တော်ကမနေပြောရတယ်လို့ပြောပါဘိုးကလည်းအားလုံးလာထိုင်ကြမကြဒါလေးကိုကြည့်အကြောင်းကျိုးပဲမဲသွားပြီးပြီဘလောက်သက်သာဟုတ်လားဒါပေမဲ့သူကအဲ့အကိုညံမဖြစ်နိုင်ညံမှလည်းမသိနိုင်အဲ့ဒါကဒီလိုတွေအများကြီးဖြတ်တန်းပြီးတဲ့ချိန်မှာပရမတ် level ကိုရောက်သွားပြီဆိုတော့တွန်းအဲ့တိုင်းသွားတော့ကျွန်တော်တို့ကပရမတ် level ကိုရောက်သွားအဲ့ပရမတ် level ကိုကျက်စားတက်သွားပြီဝင်တက်သွားတယ်တကယ်ဆိုတော့ကျွန်တော်ထိုင်ဘွာအဲ့ကောင်ကိုချတော့နော်အဲ့လို step သွားမှာပါသူကလည်းယူဆလွဲသေးရယ်ဆရာကြီးတို့ပြောနေတော့မထိုင်ရဘူးလားဒါရင်ဘယ်နှစ်နာရီထိုင်ရမှာဆိုတော့နားတောင်းလို့ဒါလေးတွေကိုကျွန်တော်သဘောပေါက်အောင်ဒီနေ့ကစတင်ပေးရပါဟုတ်လားဒါနဲ့ပြောသွားပြီးတော့သူကမေးတယ်ပြန်နေဘာတွေဘလို့ထိုင်ရလဲဘာတွေမှတ်ရလဲဆိုတော့ဒီဟာကပြောရတာတော်တော်ခက်တယ်ဟင်လားပြန်ပြောရတဲ့ကိစ္စကသူကဒီလိုနေနားမပြောသူ့ကိုလည်းဒီလိုကြီးကကြံနေတယ်လည်းပြောနေဘလို့ရှင်းနေပါလို့ရှင်းနေတော်တော်ခက်တယ်ဒါပေမဲ့ကျွန်တော်စာရွက်တွေပေးပေးတယ်လားမဖြေတဲ့တော့အဲ့ဆိုင်တွေပေးလိုက်ပေါ့ဒါတိုင်းဖတ်ကြည့်ပေါ့ဟုတ်လားဒါနဲ့သူတို့ကမေးပါလေမင်းတို့အဲ့တိုင်းသွားဘာလို့ရလဲဆိုတော့ဟုတ်လားဒါမေးတော့မှာပဲအဲ့ဒါစာရွက်တာပေးလိုက်တော့ဖြေတဲ့နော်ဟုတ်ပါပြီဒါဆိုရင်ဒီထဲမှာဒါကနေ့စပြီးတော့ဒါလေးတွေစတင်မှာနော်ဒီလိုလေးတွေတိတဲ့အတွက်စပြီးတော့ဒီသစ္စာနဲ့ဘက်ကနေဝင်တဲ့အတွက်အဲ့ထဲမှာ process ကပုံပုံတက်တော့မပါတော့ဓမ္မသဘောတက်တက်တွေမြင်အောင်ကြည့်လိုက်တော့အဲ့ဒါဓမ္မသဘောတက်တက်တွေပဲဓမ္မသဘောလည်းတပြည့်ရတော့မို့နောက်ဆုံးအကြောင်းအကျိုးတွေဒါနောက်နေ့သင်ပေးမယ်အဲ့ဒါတွေမြင်သွားလို့ရှိရင်အဲ့ဒါဝိပဿနာရဲ့အခြေခံတွေရတော့ပါအဲ့ရောက်နေနောက်ဆင်းကတ်တော့နော်ဟုတ်ပါပြီမေးစရာရှိလဲမေးလို့ရပါတယ်မေသာသနာ့စီ